အာဖရိကပင်လယ်တွေကလာဖာမှာကျွန်းပေါ်မှာတလားကြော်ကြားတစ်စိမ့်စိမ့်ပောက်ကွင်းနေတဲ့မိတောင်ချော်တွေကြောင့်လူနေအိမ်တွေနဲ့ဆိုင်ခင်းတွေပျက်စီးကုန်ပြီးတော့လူပေါင်း6000ကျော်ကိုအရေးပေါ်ရွှေ့ပြောင်းမှုအမိန့်ထုတ်ပြန်ထားပါတယ်။ငပြိုးဆိုင်တောင်သူဇနီးမောင်နဲ့2ယောက်ဆိုလို့ရှိရင်ဘေးလွတ်ရာကိုထွက်ပြေးပြီးတော့ကားတစ်စိမ့်ပေါ်မှာတလားကြော်ကြားနေထိုင်ခဲ့ရပါလိမ့်။ဗိုင်းရပ်သတင်းဆောင်မတစ်ပုဒ်ကိုကိုအောင်ရဲ့သူကပြောပြပါမယ်ရှင်။စပိန်ပိုင်းလာပါမာကျွန်းပေါ်မှာပြီးခဲ့တဲ့အောက်တိုဘာလ19ရက်ကကွန်ဘရီဘီယာမီးတောင်ပေါက်ကွဲခဲ့တာကြောင့်နေတော်တော်များမီးတောင်ပေါ်လာပါစက်တင်ဘာလတည်းကစပြီးတစားစားပေါက်ကွဲနေခဲ့တဲ့မီးတောင်ရဲ့ချော်ရည်စီးကြောင်းတွေကလာပါမာကျွန်းပေါ်ကမြေအီက1800ကျော်နဲ့အဆောက်အဦ2000နီးပါးလောက်ကိုဖျက်ဆီးပစ်လိုက်ပြီးလူ9000လောက်ကိုလည်းဘေးလွတ်ရာကိုရွှေ့ပြောင်းပေးထားပါတယ်အခုမီးတောင်ပေါက်ကွဲနေတဲ့လာပါမာကျွန်းမှာပြီးခဲ့တဲ့အပတ်တည်း 5.5 ပမာဏရှိတဲ့ငလင်လဲလှုပ်ကပ်ခဲ့ပါသေးတယ်မပြောဆိုင်ပြသူလင်များအုပ်ကတော့ပြီးခဲ့တဲ့လကတည်းကစပြီးပေါက်ကွဲနေခဲ့တဲ့ကွန်ဘရီဘီယာမီးတောင်ရဲ့ချော်ရည်ပူတွေကြောင့်ဘေးလွတ်ရာကိုကားတစ်စီးကွေးတကောင်နဲ့အတူရွှေ့ပြောင်းနေထိုင်ကြတာပါမဆုံးနိုင်တဲ့ဒုက္ခတွေကိုကင်မွန်တဲ့တိုနိုဂွန်ဇာလက်ကတော့အခုလိုပြောပါတယ် Bueno de momento estamos haciendo la vida aquí pero vamos a ver la vida esto lo cumplimos nosotros ခဏတစ်ဖြုတ်တော့ဒီလိုပဲနေရမှာပေါ့ဗျာဒီကားကိုအပန်းဖြေခီးထွက်ဖို့ဝယ်ထားခဲ့တာအခုလိုဘေးလွတ်ရာကိုထွက်ပြေးဖို့ဝယ်ခဲ့တာတော့မဟုတ်ပါဘူးဒါပေမဲ့အခုဖြစ်လာခဲ့ပြီဆိုတော့ဒီကားကိုပဲတုံးရတော့တာပါကားထဲမှာကပကံစေးဖို့ဆင့်ပါတယ်ကော်ဖီဖြော်ဖို့မြူးဖို့ကြောင်လေးပါတယ်ကျင်းတော့ကျင်းတယ်ဒါပေမဲ့ဝှက်ဖို့စားဖို့အစားသဖြင့်သူ့အကန့်နဲ့သူတော့ရှိပါတယ်ဒီလိုရှောင်ရတန်ရလို့ဇနီးဖြစ်သူကတော့အတော်လေးပင်ပန်းနေရှာပါပြီအခုဆိုရင်တော့သူတို့ရဲ့လုပ်ငန်းထိခိုက်မှုတွေအပြင်အိုးအိမ်ဆုံးရှုံးသူတွေလည်းရှိနေတယ်လို့ဇနီးဖြစ်သူကာပီတယ်ဂရက်ကပြောပါတယ်Desde el primer momento estamos aquí desde que desalojaron estaba todo ali pemanni bi shin mi dong ne we ya ko do yauk twa bi po pya bu ri ka do niya anat ma be ta chain long me da ri ko shin ni ya de belo lut bi tabawa tia ji ko lun san nai ma le li ta phie phie asin pi yauk ni twa yom ma be mi dong pinya shin ni ka do chao yi bu ri belaw cha cha sat pi shan twet ni mle so da ko tu ro ma khat ma nai bu lo pyo cha ba de muy muy cansado porque aparte del volcán es la arena. ချမယောက်ျားမှာငပြောခင်းတွေရှိပါတယ်။အခုအခြေအနေကြောင့်လုပ်ငန်းကိုထိခိုက်သွားတာပေါ့။ချော်ရည်ပူတွေဘယ်နာကထွက်လာမလဲ။ချမတို့မသိနိုင်ဘူးလေ။ဒီကနေ့ဒီနာကနေပေါက်ထွက်လာပြီးနောက်တနေ့တခြားနေရာချော်ပေါက်တွေကနေလည်းထွက်လာတော့ထိတ်လန့်ရပါတယ်။သူတို့ရက်တန့်သွားဖို့ကိုပဲဆူတောင်းပေးနေရတယ်။ပြီးတော့အိုးအိမ်ဆုံးရှုံးရတဲ့သူတွေအတွက်လည်းစိတ်မကောင်းပါဘူးရှင်။ငပြောဆိုင်ပြသူလင်များကတော့ကားထဲချင်းချင်းကျက်ကျက်နေရတာတလားတင်းတင်းရှိနေပါပြီ။ဘေးလွတ်ရာကိုထွက်ခွာကြဖို့အမိန့်ထုတ်ပြန်ပြီးနောက်ပိုင်းမှာသူတို့လင်မယားဟာဆွေမျိုးတွေရဲ့ယာကင်းထဲမှာအစောပိုင်းနေထိုင်ခဲ့ကြပြီးတော့အခုတော့ရေမီးနေတဲ့အဆင်ပြေတဲ့ကားပတ်ကင်တစ်ခုထဲမှာနေထိုင်ပြီးအိမ်မေးသိစံတွေပါလက်ခံတဲ့တိုက်ခန်းတစ်ခုကိုရှာဖွေနေပါတယ်။ပိုင်ဆိုင်မှုတွေအားလုံးဆုံးရှုံးသွားတဲ့အတွက်သူတို့ရဲ့အနာဂတ်ဟာခက်ခဲမယ်ဆိုရင်တော့ချော်ယူတွေရတက်သွားပြီးနောက်ပိုင်းကျရင်အရင်လိုဘဝမျိုးပြန်ရကျင်တယ်လို့ငပြောတောင်သူကြီးကတော့ညင်းညူနေပါတယ်ခင်ဗျာ။